င်္ဂလာပါဆီယမားဒီနေ့တင်ကြားပူခြားမဲ့တင်ငန်းဆောင်တာကတော့ Grade 9အထွေထွေသိပ္ပံရဲ့အခန်း3ဒြပ်ဝတ္ထုများကောင်းစဉ်အောက်ကစာမျက်နှာ20မှာပါရှိတဲ့အပိုင်းခွဲလေဒူရဲတွင်ပါဝင်သောဓာငွေများအကြောင်းဖြစ်ပါတယ်ဆီယမားရူကလေဒူရဲမှာပါဝင်တဲ့ဓာငွေတွေအကြောင်းကိုလေ့လာကြရོမယ်ဆိုတော့ ကလေးတို့အနေနဲ့လေလူထဲမှာဗာဒံငွေတွေပါဝင်နေတယ်ဆိုတာကိုသိကြပါသလားလေလူထဲမှာไนโตรเจนออกซิเจนနဲ့คาร์บอนไดออกไซด์တို့အဓိကပါဝင်ပြီးအချားဓာတ်ငွေတွေလည်းပါဝင်နေတယ်ဆိုတာကိုသိရှိခဲ့ကြပြီဖြစ်တယ်။ဒီဓာတ်ငွေတွေထဲကမှဆီယာမာတို့ကไนโตรเจนဓာတ်ငွေအကြောင်းကိုလေ့လာကြည့်ကြရအောင် ไนโตรเจนဟာလေထုထဲမှာဒူးတွေအပြင်ငှားပုံလေးပုံကန်ဟာအောက်ဆီဂျင်နဲ့ရောနှောပါဝင်နေတဲ့ကာဗွန်ဟိုက်ဒရိုဂျင်တို့နဲ့ပေါင်းဆက်ပြီးတော့လေတက်ရှိတက်မဲ့ပစ္စည်းတွေထဲမှာပါဝင်နေပါတဲ့ဒါအပြင်လေထုထဲမှာရှိတဲ့ไนโตรဂျင်ဟာကုံးမြေပင်လဲဆတဲ့ဂီဟဆစ်နစ်တည်းရဲ့အကြမ်းမှာလဲပက်နေရင်းနဲ့အပြင်နေရှင်တန်ကြီးထွားရမှာအသုံးပြတဲ့မျိုးဥစာတွေတက်ရှိတွေဟင်းတီဟင်းရွက်တွေပရိုတင်းနဲ့ဆိုဒီယမ်ไนထရိုက်တို့မှလည်း ไนโตรเจนပါဝင်နေတယ်ဆိုတာကိုတွေးဆရမှာဖြစ်တယ်။ဒါဆိုလို့ရှိရင်ไนโตรเจนဓာတ်ငွေ့ကိုဘယ်လိုထုတ်ဖော်နိုင်သလဲဆိုတာကိုဆက်ပြီးတော့လေ့လာကြည့်ကြရအောင်။ไนโตรเจนဓာတ်ငွေ့ထုတ်ဖော်တဲ့အခါမှာအသုံးကျတဲ့ပစ္စည်းတွေကိုသိရှိရဖို့အတွက်ကလေးတို့စာအုပ်ကစာမျက်နှာ20မှာပါရှိတဲ့ไนโตรเจนဓာတ်ငွေ့ဓာတ်ခွဲแกန်းတွေထုတ်ဖော်ပုံဆိုတဲ့ပုံလေးတွေကိုကြည့်လိုက်ကြရအောင်။ ไนโตรไลท์เเละมาဆိုလို့ရှိရင်ဖြံဘူးတစ်ခုထဲမှာอโมเนียคลอไรด์ Na4Cl နဲ့โซเดียมไนไตรท์ปျော်ရည်เนาะ NaNO2 ကိုရောပြီးတော့ထည့်ထားတယ်ဖြံဘူးရဲ့အောက်ချေကနေပြီးတော့မီးအပူပေးထားတာကိုတွေ့ရမှာဖြစ်တယ်ဆီယားမားရဲ့အသုံးပြုမဲ့ဖြံဘူးလေးဟာအောက်ချေလုံးဖြံဘူးဖြစ်တဲ့အတွေ့အကြုံမလို့ထောက်တိုင်တစ်ခုနဲ့ထောက်တင်ထားတာကိုတွေ့ရမှာဖြစ်တယ် ဖံဘူးရဲ့အဝမှာဘူးဆိုးတက္ခုပါရှိပြီးတော့ဖံဘူးကထွက်နေတဲ့ဓပ်ပိုပြုံဟာဟိုဘဲရေစလုံထဲကိုရောက်နေတာတွေ့ရမှာဖြစ်တယ်။ရေစလုံထဲမှာဆိုလို့ရှိရင်ရေရဲပြောင်းစင်တက္ခုရဲ့ပါရှိပြီးပြောင်းစင်ပေါ်မှာဓတ်စုကြည်တော်တက္ခုကိုမှောက်ပြီးတော့တင်ထားတာကိုတွေ့ရမှာဖြစ်တယ်။ဆရာမတို့ကအတော့ပြွမ်းမျက်ပစ္စည်းတွေကိုသိရှိပြီးသွားပြီဆိုတော့ဓာငွေထုတ်ပေါ်တဲ့အခါမှာအတော့ပြူးတဲ့ဓာဒုပေဒာညီညာခြင်းတက္ခုကိုလည်းဆက်ပြီးတော့လေ့လာကြည့်ကြရအောင်။ ไนโตรเจนဓာတ်ငွေထုတ်ဖို့အတွက်အမိုနီယမ်ကလိုရိုက် Na4Cl နဲ့ဆိုဒီယမ်နိုက်ထရိုက် NaNO2 ကိုပေါင်းဆက်အပူပေးခြင်းအားဖြင့်ဆိုဒီယမ်ကလိုရိုက် NaCl နဲ့အမိုနီယမ်နိုက်ထရိုက် NH4NO2 ကိုရရှိမှာဖြစ်တယ်။ဆက်လက်ပြီးအမိုနီယမ်နိုက်ထရိုက် NH4NO2 ဟာရေ H2O နဲ့ไนโตรเจน N2 အဖြစ်ပြိုကွဲသွားတဲ့ဓာတုဗေဒညီမျှခြင်းကိုမှတ်သားထားဖို့လိုပါတယ် ရေရဓာတုဗေဒသင်္ကေတဟာ H2O ပဲဖြစ်ပါတယ်။ဒီနေရာမှာညျးများခြင်းကိုညျးမျှစေဖို့အတွက်နှစ်နဲ့မြောက်ထားရဲဆိုတာကိုကလေးတို့အနေနဲ့သိရှိထားရပါမယ်။ဒါဆိုလို့ရှိရင်ဆရာမတို့ကဓာတ်ငွေကိုဘယ်လိုထုတ်ဖော်သလဲဆိုတာကိုဆက်ပြီးတော့ကြည့်ကြရအောင်။ ไนโตรเจนဓာတ်ငွေထုတ်ဖို့အတွက်ဖန်ဘူးတစ်ခုထဲမှာแอมโมเนียนคลอไรด์ပျော်ရည်ပြင်းနဲ့โซเดียมไนไตรด์ပျော်ရည်ပြင်းကိုရောပြီးတော့ထည့်ပါတယ်။ပြီးတဲ့အခါမှာဆာမျက်နှာ20မှာបಾရှိတဲ့ပုံမှားပြထားတဲ့အတိုင်းគីរិယာများကိုတက်စင်ပါတယ်။နောက်တစ်ဆင့်အနေနဲ့ဖန်ဘူးကိုဖြီးညှင်းစွာအပူပေးပါတယ်။အဲဒီနောက်ပျော်ရည်ဟာအနည်းငယ်နှွေးလာတဲ့အခါပြိုကွဲမှုဖြစ်ပေါ်ပြီးတော့ไนโตรเจนဓာတ်ငွေတွေထွက်ပေါ်လာပါတယ်။ ဒါဆိုလို့ရှိရင်ไนโตรเจนဓာတ်ငွေ့ကိုဘယ်လိုစုဆောင်းတယ်လဲဆိုတာကိုဆက်ပြီးတော့ကြည့်ကြရအောင်။ไนโตรเจนဓာတ်ငွေ့ဟာလေထဲအနှဲငယ်ပေါ့ပြီးတော့ရေမှာအနှဲငယ်မျှတာပျော်ဝင်တဲ့အတွဲ့ကြောင့်ရေကိုအောက်သို့ျှော့ကျစေသောဤဖြင့်ဓာတ်ငွေ့ကိုစုဆောင်းရပါမယ်။ တက်စုကြီးတော့တွင်မှရှိနေတဲ့ရေတွေဟာအလုံးကုံစင်သွားတယ်ဆိုလို့ရှိရင်ဓာငွေပြည့်ကြောင်းတီးရပါတယ်။ဒီခါမှာတက်စုကြီးတော့ကိုအမဲဆီထုတ်ထားတဲ့ဖံပြားနဲ့ပိတ်ပြီးတော့သပွဲကုံပေါ်မှာမှောက်ပြီးတော့ထားရပါမယ်။ဒီလိုနီးနေတဲ့နိုင်ထိုချင်ဓာငွေကိုဓာခွဲခဲမှာထုတ်ဖို့နိုင်ပါတယ်။ဒါဆိုလို့ရှိရင်ဓာငွေထုတ်ဖို့တဲ့အခါမှာသတိပြုရမယ့်အချက်တွေကိုဆက်ပြီးတော့ကြည့်ကြရအောင်။ နိုင်ဖြူချင်းတံခွေထုတ်ဖို့တဲ့အခါမှာသတိပြုရမယ့်အချက်2အနေနဲ့ဖံပူးတွေကိုကြော်ရည်ကျင်းထည့်တဲ့အခါမှာတင့်တင့်စွာထည့်ရပါမယ်။ကြော်ရည်ကျင်းဖြော်တဲ့အခါမှာပြင်းအားအလွန်ကောင်းစေဖို့ရည်ွယ်ပြီးတော့စားမြည်းများထည့်ခြင်းကိုသတိထားရပါမယ်။နောက်တစ်ချက်အနေနဲ့ဖံပူးတစ်ခုလုံးကိုညှတာစွာအပူပေးရပါမယ်။ဒါပေမဲ့အပူမပြင်းစေဖို့အတွက်တော့သတိထားရမှာဖြစ်တဲ့။ဆက်လက်ပြီးဆရာမတို့က ไนโตรเจนဓာတ်င <sy m ant ol ima> ွေ့ရဲ့ဂုံတတ္တိတွေအကြောင်းကိုလေ့လာကြည့်ကြရအောင်။ไนโตรเจนဓာတ်ငွေ့ရဲ့ရုပ်ကုံတတ္တိတွေကိုလေ့လာတဲ့အခါမှာไนโตรเจนဓာတ်ငွေ့ဟာအေးအောင်အနံ့အရတာမရှိတဲ့ဓာတ်ငွေ့ဖြစ်တယ်။လေထဲအနှင်းငယ်ပေါ့ပြီးတော့ရေမှအနှင်းငယ်မျှတာပျော်ဝင်နိုင်တဲ့ဓာတ်ငွေ့ဖြစ်တယ်။ အကန့်အပူချိန်မှာ nitrogen ဓာတ်ငွေ2.5စင်တီမီတာဟာရေဒုတရာမီလီလီတာမှာပျော်ဝင်နိုင်တယ်။ nitrogen ဓာတ်ငွေကိုအအေးခံပြီးတော့ဖိနှိပ်ခြင်းအပြင်အေးအဖြစ်တို့ပြောင်းလဲနိုင်တယ်ဆိုတော့ဂုံတက်တိတွေရှိတာကိုသိရမှာဖြစ်တယ်။ဆက်ပြီးတော့ဓာတ်ဂုံတက်တိအချောင်းကိုလေးလာကြည့်ကြရအောင်။ nitrogen ဓာတ်ငွေရဲ့ဓာတ်ဂုံတက်တိတွေကိုကြည့်မယ်ဆိုလို့ရှိရင် ไนโตรเจนဓာတ်ငွေ့ဟာလစ်တမတ်ဆက်ကူတွေကိုအယောင်ပြောင်းလဲနိုင်ခြင်းမရှိပါဘူး။အရာဝိတ္ထုတွေရဲ့လောင်ကျွမ်းခြင်းကိုအာမပေးဦးဆိုပေမဲ့လည်းအလွန်မြင့်မားတဲ့အပူချိန်မှာဆိုရင်တော့ไนโตรเจนဓာတ်ငွေ့ဟာအချားဒရက်စင်ဒရက်ပေါင်းလို့နဲပေါင်းဆက်နိုင်တယ်ဆိုတာကိုတွေ့ရမှာဖြစ်တယ်။ဥမာအနေနဲ့ကြည့်မယ်ဆိုရင်လေရုပ်ဖြစ်အား300 atmosphere အထိဖိထားတဲ့ hydrogen နဲ့ nitrogen ดรัက်နော်တွေကိုဓာတ်ကူပစ္စည်းဖြစ်တဲ့တန်မုံပေါ်မှာ အပူချိန်950ဒီဂရီဆယ်စီယက်နဲ့ဖြတ်တန်းစီလိုက်တဲ့အခါမှာတော့အမိုနီးယားတငွေဖြစ်လာတယ်ဆိုတာကိုဓာတုဗေဒညီများချင်းပုံစံနဲ့ရေးမယ်ဆိုရင်နိုက်ထရိုဂျင် N2 +ဟိုက်ဒရိုဂျင် H2 300 atmosphere နဲ့ဖြီးပြီးတော့950ဒီဂရီဆယ်စီယက်အပူချိန်မှာဖြတ်တန်းစီမယ်ဆိုရင်အမိုနီးယား NH3 ပုံစံဖြစ်လာတာကိုတွေ့ရမယ်ဒီနေရာမှာ atm ဆိုတာက atmosphere ကိုအတိုကောက်ရေးထားခြင်းဖြစ်ပါတယ် အဲ့လိုပဲไนโตรเจนနဲ့ออกซิเจนดရက်နှောကိုအပူချိန် 3500°C ဆက်စည်အခန်းရှိတဲ့လျှက်ဆစ်မီလုံးကိုဖျက်တန်းစေတဲ့အခါမှာတော့ไนโตรเจนမိုနိုအောက်ไซด์တွေထွက်လာတယ်ဆိုတာကိုညီညာချင်းပုံစံနဲ့ပြရင်ไนโตรเจน N2 +ออกซิเจน O2 3500°C ဆက်စည်အပူချိန်နဲ့ဖျက်တန်းစေတဲ့အခါမှာไนโตรเจนမိုနိုအောက်ไซด์ NO တွေထွက်လာတာကိုတွေ့ရမှာဖြစ်တယ် နောက်ထပ်ဥပမာတစ်ခုကိုလေ့လာကြည့်မယ်ဆိုလို့ရှိရင်ไนโตรဂျင်ဓာတ်ငွေ့ဟာနီရဲအောင်မိဖို့တိုက်ထားတယ်တက်ထုအချို့ ਨੇ ပေါင်းစပ်လိုက်မယ်ဆိုလို့ရှိရင်ไนไตรด์တွေအဖြစ်ကိုပြောင်းလဲနိုင်တယ်ဆိုတာကိုတွေ့ရှိရမှာဖြစ်တယ်။ဒါကြောင့်ไนโตรဂျင် N2 រីကိုကယ်လ်ဆီယမ် Ca နဲ့ပေါင်းရင်ကယ်လ်ဆီယမ်ไนไตรด์ Ca3N2 မက်ဂနီစီယမ် Mg နဲ့ပေါင်းဆက်ရင်မက်ဂနီစီယမ်ไนไตรด์ Mg3N2 နဲ့ aluminumia al နဲ့ပေါင်းမယ်ဆိုလို့ရှိရင် aluminum nitride aln ဒီအဖြစ်ကိုပြောင်းလဲနိုင်တယ်ဆိုတာကိုတွေးရှိရမှာဖြစ်တဲ့အမိုးနီးယားဓာတ်ငွေ့အမြောက်အများထုတ်လွှတ်တဲ့အခါမှာအသုံးပြုဖို့အတွက် nitrogen ဓာတ်ငွေ့ကိုလေကနေထုတ်ယူနိုင်တယ်ဆိုတာလည်းသိရှိရမှာဖြစ်တဲ့ nitrogen ဓာတ်ငွေ့ရထုတ်လွှတ်ပုံဂုံတက်တီနဲ့အသုံးပြုပုံတွေကိုသိရှိပြီးသွားပြီဆိုတော့ခေါလီရိုဆာဟုတ်ကဲစာမျက်နှာ23မှာပါရှိတဲ့ လေးကျင့်ရမီးခုံများကိုဖြေဆူကြည့်ကြပါ ဒီကျန်မိခွန်း၄ကိုဖြေဆိုပြီးသွားပြီဆိုတော့ဆီယာမနဲ့တူတူအဖြေထိုက်ကြည့်ကြရအောင်။နံပါတ်၁ကမှားမှန်ရွေးခိုင်းတာဖြစ်တဲ့ကကြီးကไนโตรเจนဓာတ်ငွေ့ဟာအยาวအနက်အရတာမရှိတဲ့ဓာတ်ငွေ့လို့ပြောတဲ့အထောက်အကြောင်းမလို့မှန်ပါတယ်။ခကြီးကไนโตรเจนဓာတ်ငွေ့ဟာရေတွင်အလုံးပျော်ဝင်တယ်လို့ဆိုတဲ့အထောက်အကြောင်းမလို့မှားပါတယ်။ဂငယ် ไนโตรเจนဓာတ်ငွေသည်လေထက်အလွန်ပေါ်သောဓာတ်ငွေဖြစ်သည်လို့ပြောတဲ့အထောက်အထားမလို့မှားပါတယ်။ဂါဂျီไนโตรเจนဓာတ်ငွေဟာလစ်ทမက်စကူကိုအယောင်ပြောင်းနိုင်ခြင်းမရှိဘူးလို့ပြောတဲ့အထောက်အထားမလို့မှန်ပါတယ်။နံပါတ်5ไนโตรเจนဓာတ်ငွေသည်အရာဝတ္ထုတွေရဲ့လောင်ကျွမ်းခြင်းကိုအားပေးသောဓာတ်ငွေဖြစ်သည်ဆိုတဲ့အထောက်အထားမလို့မှားပါတယ်။ နံပါတ်2ကကွက်လပ်ဖြည့်ခိုင်းတာဖြစ်တယ်။နံပါတ်1ไนโตรเจนဓာတ်ငွေ့သည်အလွန်မြင့်သောအပူချိန်မှာအချားဒရက်စင်အတွက်ပေါင်းထိုးနိုင်သည်။နံပါတ်2ไนโตรเจนသည်နီယဲအောင်မီဘူတိုက်ထားသောတထုအကျိုးနှင့်ပေါင်းဆက်နိုင်သည်။နံပါတ်3ไนโตรเจนသည်အရာဝှက်ထုတို့ဤလောင်ကျွမ်းခြင်းကိုအာမပေးခြင်း။နံပါတ်4ไนโตรเจนသည်လေထက်အနည်းငယ်များပေါ့သည်။နံပါတ်5အမိုးနီးယားไนไตรด์သည်ရေနှင့်ไนโตรเจนအဖြစ်ပြိုကွဲသည်။ နံပါတ်3ကအောက်မှာပြထားတဲ့ဆားចောင်းတွေဟာဘလို့ဓာတ်ပြုမှုတွေဖြစ်တလဲဆိုတာကိုမေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ဆရာမတို့ကဓာတုဗေဒညီများချင်းနေအနေနဲ့ဖော်ပြရမှာဖြစ်တယ်။ဒါကြောင့်နံပါတ်1မက်ဂနီစီယမ် Mg+ နိုက်ထရိုဂျင် N2 ပေါင်းဆက်ဓာတ်ပြုရင်မက်ဂနီစီယမ်နိုက်ထရိုက် Mg3N2 နံပါတ်2အလူမီနီယမ် Al+ နိုက်ထရိုဂျင် N2 ပေါင်းဆက်ဓာတ်ပြုရင် aluminum nitride aln အဖြစ်နဲ့ဖော်ပြရမယ်နံပါတ်3ရဲ့3ကလည်းဒီလိုပဲဓာတုဗေဒညီမျှခြင်းပုံစံနဲ့ပြရင် calcium ca+ nitrogen n2 ပေါင်းဆက်ဓာတ်ပြုတဲ့အခါမှာ calcium nitride ca3n2 နံပါတ်4 nitrogen n2 နဲ့ hydrogen H2 ကိုပေါင်းဆက်ပြီးတော့300 atmosphere နဲ့ pH 950 degree celsius အပူချိန်မှာဖြတ်တန်းစီလိုက်တဲ့အခါမှာ ammonia NH3 ကိုရရှိမှဖြစ်တယ်ဆိုတာကိုဖြေဆူပြရမှာဖြစ်တယ်။နံပါတ်4ကမိခွန်း၄ကိုတူတူနဲ့လုံရင်းတာဖြေဆူပါလို့ပြောတဲ့အတွက်ကြောင့်မလို့ သူမေးတဲ့အချက်ကလေးတွေကိုပဲပြေးု त त ံမယ်เนาะအဲ့တော့နံပါတ်1ไนโตรเจนဓာတ်ငွေ့ရေ यौग ုံတတိလို့ပြောတဲ့အတွကြောင့်မလို့ကလေးရောစာအုပ်ကဲစာမျက်နှာ21မှာပါတယ် यौग ုံတတိများဆိုတဲ့၃ချက်ကိုပဲရေးပြရမှာဖြစ်တယ်နံပါတ်2ကကြတော့အမိုးနီးယားဓာတ်ငွေ့မှာไนโตรเจนနဲ့ไฮโดรเจนဒရက်စီလေးပါဝင်ပါတယ်နံပါတ်3ไนโตรเจนဓာတ်ငွေ့ကိုအအေးခံ၍ဖိနှဲ့ခြင်းဖြင့်အေးဖြစ်သို့ပြောင်းလဲနိုင်သည် လီဂေါနံပါတ်၄ရဲ့၄ကไนโตรဂျင်သည်အလွန်မြင့်သောအပူချိန်တွင်အချားဒရက်စင်များနှင့်ပေါင်းစပ်နိုင်သည်။နံပါတ်၅ကไนโตรဂျင်ဓာတ်ငွေ့ရဲ့ဓာခွဲခန်းမှာထုတ်ဖော်တဲ့ပုံလေးညီမြချင်းတွေကိုပြေစုံစွာဖြിဆို့ပါလို့ပြောတဲ့အတွက်ကြောင့်မလို့ကလဲရိုစာဟုတ်ကဲစာမျက်နှာ20 21မှာပါရှိတဲ့ไนโตรဂျင်ဓာတ်ငွေ့ဓာခွဲခန်းတွင်ထုတ်ဖော်ပုံဆိုတဲ့ပုံညီမြချင်းတွေထုတ်ဖော်ပုံစာတွေကိုရေးပြရမှာဖြစ်တဲ့ အခုအပိုင်းခဝေးရဒုတိယဒပိုင်းဖြစ်တဲ့ဟိုက်ဒရိုဂျင်ဓာတ်ငွေ့အကြောင်းကိုကြည့်ကြရအောင်၁၆လလားတဲ့မှာရှိနေတဲ့အာလုံသောဒရက်တရရ၉၀ရာခိုင်နှုန်းဟာဟိုက်ဒရိုဂျင်အတန်တွေဖြစ်ကြတယ်ရေနေမြေတွေမှာဆိုလို့ရှိရင်မြေအောက်ကထွက်တဲ့ဓာတ်ငွေ့တွေမိဓာုံကထွက်တဲ့ဓာတ်ငွေ့တွေတဲ့မှာဆိုလို့ရှိရင်ဟိုက်ဒရိုဂျင်ဓာတ်ငွေ့ဟာဘယ်ဓာတ်ငွေ့နဲ့မှပေါင်းစပ်ခြင်းမရှိဘဲနဲ့တီးခြားဓာတ်ငွေ့အဖြစ်တွေးရှိရမှာဖြစ်တယ် ၎င်းပြင်နေနဲ့နေရဲ့ပဝင်ခြင်းမှာလေဟိုက်ဒရိုဂျင်ဓာတ်ငွေ့အများဆုံးရှိတဲ့ဆိုတာကိုသိရှိရမှာဖြစ်တဲ့ဟိုက်ဒရိုဂျင်ဓာတ်ငွေ့ကိုအချားဒရက်စင်တွေနဲ့ပေါင်းဆက်ပြီးတော့ရေအက်စစ်အမျိုးမျိုးသော်ဘ်စစတဲ့အရာဝတ္ထုပစ္စည်းတွေထဲမှာတော့၎င်းမိသိန်းဓာတ်ငွေ့လိုမျိုးသဘာဝဓာတ်ငွေ့တွေထဲမှာတော့ဓာတ်စီရေနံစီစတဲ့ရေနံတွဲပစ္စည်းတွေထဲမှာတော့သိရှိရမှာဖြစ်တဲ့ နောက်ဆုံးလို့ရှိရင်ဟိုက်ဒရိုဂျင်ဓာတ်ငွေ့ကိုဘယ်လိုထုတ်ဖော်နိုင်တယ်လဲဆိုတာကိုဆက်ပြီးတော့ကြည့်ကြရအောင်ဟိုက်ဒရိုဂျင်ဓာတ်ငွေ့မထုတ်ဖို့ခင်ပါဆီယမားကမိခုံးလေးတွေမေးကြည့်မယ်နော်ကလေးတွေကစားတဲ့မိုးပြံပူပေါင်းนี่ညတိဥ රු တိုင်းတာတဲ့အခါမှာအသုံးပြူတယ်မိုးပြံပူပေါင်းนี่ထဲမှာဘာဓာတ်ငွေ့ထည့်ထားပါတယ်လေ အဲ့ဒီမိုးပြံဘူပေါင်းညီဟာဘာကြောင့်မိုးပေါ်မှာပြန်တဲ့နေနိုင်နေလို့ထင်ပါတလဲနောက်တစ်ခုကကြာတော့ရေဟာဘာဒရက်စင်နေနဲ့ဖွဲ့စည်းထားတဲ့လဲဆိုတာကိုစဉ်းစားဖြေဆိုကြကြပါအခုဟိုက်ဒရိုဂျင်ဓာတ်ငွေထုတ်ဖို့ရဲ့အခါမှာအသုံးပြုတဲ့ပစ္စည်းတွေကိုတိရဖို့အတွက်သာမျက်နာ24မှာပါရှိတဲ့ပုံလေးတွေကိုကြည့်လိုက်ကြရအောင်ပုံလေးတွေမှာအောက်ခြေပြဖံဘူးတစ်ခုဖံဘူးအဝမှာအစုတ်တစ်ခုနဲ့ ဖံပူးရဲကိုရောက်ရှိနေတဲ့မျိုးပုံကတော့တစ်ခုကိုတွေ့ရမှာဖြစ်တဲ့ဖံပူးလေးရဲမှာဆိုလို့ရှိရင်ဇင်လိုခေါ်တဲ့သွဆာကလေးတွေနဲ့မျိုးပုံကတော့နေလောင်းထဲလိုက်တဲ့ সালফিউ ရ িক แอ ሲட் တို့ရောနှောပေါင်းစပ်နေတာကိုတွေ့ရမယ်ထွက်လာတဲ့ဓာတ်ငွေတွေကိုပို့ဆောင်ပြီးမယ်ဓာတ်ဖို့ပြွန်တစ်ခုဟာဖံပူးအဝါကနေပြီးတော့ဟိုဘဲရေစလုံထဲမှာနစ်မြုပ်နေမယ်ရေစလုံထဲမှာရေနဲ့ကြောင်းစင်တစ်ခုကိုတွေ့ရမှာဖြစ်ပြီးတော့ ไฮโดรเจนဓာတ်ငွေ့ပါရှိတဲ့ဓာတ်ဆူကြည်ောက်တခုဟာပြောင်းစဉ်ပေါ်မှာຫມောက်တင်ထားတာကိုတွေ့ရမယ်။ဒါကြောင့်ဒီပဲအောက်ချေပြားဖံဘူးထဲမှာရှိနေတဲ့鋅လိုခေါ်တဲ့သွဆာကလေးတွေเนี่ย সালফিউ ရစ်အက်ဆစ်ပြောတော့ပေါင်းဆက်ဓာတ်ပြုခြင်းအားဖြင့်鋅 সাল ဖိတ်နဲ့ไฮโดรเจนရရှိတယ်ဆိုတာကိုသိရှိရမှာဖြစ်တယ်။ဒါဆိုလို့ရှိရင်ไฮโดรเจนဓာတ်ငွေ့ကိုဓာတ်ခွဲခန်းမှာဘယ်လိုထုတ်ဖော်နိုင်တယ်လဲဆိုတာကိုဆက်ပြီးတော့လေ့လာကြကြရအောင်။ ไฮโดรเจนด่างွေထုတ်ဖော်ဖို့အတွက်ပထမဦးဆုံးအနေနဲ့တက်ဆင်၆တွေ့တဲ့အောက်ချေပြားဖံဘူးလေးကိုဇင့်လို့ခေါ်တဲ့သွဆာကလေးတွေကိုဖြင်းညင်းစွာထည့်ရပါမယ်။ကြံကရိယာများကိုဆာမက်နာ၂၄ကပုံမှားပါတဲ့အတိုင်တက်ဆင်ရပါမယ်။နောက်တစ်ဆင့်အနေနဲ့ဆာလျူရစ်အက်စစ်ပြော့ကိုမျိုးပုံကတော့ကနေတက်ဆင်၊ကတော့ရေအောက်ချေနစ်မြုပ်တဲ့အထိလောင်းထည့်ရပါမယ်။အဲ့ဒီအခါမှာသွဆာကလေးတွေနဲ့ဆာလျူရစ်အက်စစ်ပြော့တို့ဓာတ်ပြုပြီးတော့ဟိုက်ဒရိုဂျင်ဒန်းွေထွက်ပေါ်လာမှာဖြစ်တဲ့ ထွက်လာတဲ့ဟိုက်ဒရိုဂျင်ဓာတ်ငွေတွေကိုဘယ်လိုဆက်ပြီးတော့စူဆောင်းကြမှာလဲဆိုတာကိုကြည့်ကြရအောင်ဓာတ်ပုံပြောင်းနေပြီးတော့အရင်အုံဆုံးထွက်လာတဲ့ဟိုက်ဒရိုဂျင်ဓာတ်ငွေတွေဟာလေနဲ့ရောနေတဲ့အတွအကြောင်းမလို့လေကင်းစင်ကြောင်းစမ်းသပ်ပြီးမှသာစူဆောင်းရမှာဖြစ်တယ်ဟိုက်ဒရိုဂျင်ဓာတ်ငွေဟာလေထဲပေါက်ပြီးတော့ရေမှအနည်းငယ်မျှသာပျော်ဝင်နိုင်တဲ့အတွအကြောင်းမလို့ တဆူကြီးတော့ထဲမှာရှိနေတဲ့ရေတွေကိုအောက်ကိုျှော့ချစေတဲ့နည်းနဲ့စုဆောင်ရမှဖြစ်တယ်။ဒါဆိုလို့ရှိရင်စုဆောင်ထားတဲ့ဓာတ်ငွေတွေပြည့်မပြည့်ဘယ်လိုသိရမလဲဆိုတာဆက်ကြည့်အောင်။တဆူကြီးတော့ထဲမှာရှိတဲ့ရေတွေအားလုံးကုန်စင်သွားတဲ့အခါမှာဓာတ်ငွေပြည့်ကြောင်းသိရမှာဖြစ်တယ်။ အဲ့ဒီအခါမှာဓာတ်ဆူကြည်တော့ကိုအမဲဆီထုတ်ထားတဲ့ဖန်ပြားနဲ့ပိတ်ပြီးတော့သပွဲခုံပေါ်မှာနှောက်ထားရမှာဖြစ်တယ်။အဲ့လိုနေနေတဲ့ဟိုက်ဒရိုဂျင်ဓာတ်ငွေကိုဓာတ်ခွဲခန်းမှာထုတ်ဖော်နိုင်ပါလေ။ဓာတ်ငွေထုတ်ဖော်ပုံတွေကိုလေ့လာပြီးပြီဆိုတော့ဆရာမမိထားတဲ့မေးခွန်းတွေရဲ့အဖြေကိုရကြမယ်ထင်ပါရဲ့။ဟိုက်ဒရိုဂျင်ဓာတ်ငွေဟာလေထဲပေါ့တယ်လို့သိလိုက်ရတဲ့အတွေ့အကြုံမလို့ မိုးပြံပူပေါင်းနေထဲမှာဟိုက်ဒရိုဂျင်ဓာတ်ငွေထဲ့သွင်းအသုံးပြုခြင်းအပြင်မိုးပေါ်မှာပြန်တက်နေနိုင်ကြတယ်ဆိုတာကိုသိရှိရမှာဖြစ်တဲ့နောက်ထပ်တွေ့ရှိချက်တစ်ခုအနေနဲ့ဟိုက်ဒရိုဂျင်ဓာတ်ငွေဟာရေမှာအနည်းငယ်မျှပျော်ဝင်နေတယ်ဆိုတာကိုသိရတဲ့အတွေ့အော်ရေထဲမှာဆိုလို့ရှိရင်ဟိုက်ဒရိုဂျင်နဲ့အောက်ဆီဂျင်ဒရက်စင်တွေပါဝင်ဖွဲ့စည်းထားတယ်ဆိုတာသိရှိမှတ်သားရမှာဖြစ်တဲ့ ဟိ rogen, ုက်ဒရိုဂျင်ဓာတ်ငွေ့ထုတ်ဖော်တဲ့အခါမှာသတိပြုရမယ့်အချက်ဒီအနေနဲ့ဓာတ်ငွေ့ထုတ်ဖော်မှအောက်ချေပြာဖံဘူးကိုလေလုံနေစေဖို့အတွက်အဆို့နဲ့တင်းကျက်စွာပိတ်ဆို့ထားရပါမယ်။မျိုးပုံကြောရဲ့အောက်ဖျားဟာအက်စစ်ထဲမှာနစ်မြုပ်နေဖို့အတွက်ဖံဘူးရဲ့အောက်ခြေနဲ့နှီးကက်စွာရှိနေရပါမယ်။ဓာတ်ငွေ့ထုတ်ဖော်တဲ့ကြီးရာရဲ့အနာမှာမီးမထားရပါဘူး။ပြောင်းအောင်စင်ဟာဖန်စလုံထဲမှာရှိတဲ့ရေထဲမှာနစ်မြုပ်နေရမှဖြစ်ပါတယ်။ ရပုပ်ပြုံမှာရှေးဥစွာထွက်လာတဲ့ဟိုက်ဒရိုဂျင်ဓာတ်ငွေတွေဟာဆိုလို့ရှိရင်လေရောပြီးတော့ပါလာတဲ့အတွက်ကြောင့်မလို့ဖမ်းယူစုဆောင်ခြင်းမပြုရပါဘူး။လေကင်းစင်ခြင်းရှိမှရှိကိုစမ်းသက်ဖို့အတွက်ရေအကြည့်ဖြထားတဲ့စမ်းသက်ဖန်ပြုံနဲ့ဓာတ်ငွေကိုဖမ်းယူရပါမယ်။ရေဒီကုံသွားတယ်ဆိုလို့ရှိရင်တော့စမ်းသက်ဖန်ပြုံရဲ့အဝမှာမီးရှို့ကြည့်ခြင်းအပြင်အ탄မြီနေသေးတယ်ဆိုရင်လေပါရှိနေသေးကြောင်းသိရပြီးအ탄မမီတော့ဘူးဆိုလို့ရှိရင်တော့လေကင်းစင်ကြောင်းသိရမှာဖြစ်တဲ့ အဲ့ဒီအခါကျတော့မှရေအေးထည့်ထားတဲ့ဓာတ်ဆူကြည်တော့နဲ့ဓာတ်ငွေကိုစူဆောင်းရမှဖြစ်တဲ့နောက်ဆုံးတစ်ချက်အနေနဲ့ဟိုက်ဒရိုဂျင်ဓာတ်ငွေထုတ်ဖော်တဲ့အခါမှာ সালফিউ ရစ်အက်ဆစ်ပြော့အစာဟိုက်ဒရိုကလိုရစ်အက်ဆစ်အပြော့ကိုလည်းတုံးလို့ရပါတယ် ဟိုက်ဒရိုဂျင်ဓာငွေရဲ့ဂုံတက်တီးတွေကိုသိရှိဖို့အတွက်အရင်ဆုံးရုပ်ကုံတက်တီးတွေအကြောင်းကိုလေ့လာကြကြရအောင်ဟိုက်ဒရိုဂျင်ဓာငွေဟာအကြောင်းအနံ့အရသာမရှိတဲ့ဓာငွေဖြစ်တဲ့ရေမှာအနည်းငယ်မျှတာပျော်ဝင်နိုင်တဲ့လေထက်ပေါ့တဲ့ဓာငွေဖြစ်တယ်ဆိုတဲ့အကြောင်းကိုသိရှိရမှာဖြစ်တယ်ရုပ်ကုံတက်တီးဆန်သက်ချက်တခုအနေနဲ့ ဟိုက်ဒရိုဂျင်ဓာံငွေဟာလေးထက်ပိုတဲ့ဓာံငွေဖြစ်တယ်ဆိုတာကိုစမ်းသပ်ဖို့အတွက်ကလဲလို့စာအုပ်ကစာမျက်နှာ26မှာပါရှိတဲ့ပုံလေးလေးကိုကြည့်ကြရအောင်။အဲ့ဒီပုံလေးရဲ့ပထမပုံလေးထဲမှာဆိုလို့ရှိရင်ဟိုက်ဒရိုဂျင်ဓာံငွေပါရှိတဲ့ဓာတ်ဆူကြည်တော့ကိုအပေါ်ကနေဖန်ပြားနဲ့အုပ်ထားတယ်။အဲ့ဒီအပေါ်ကနေမှနောက်ထပ်လေး၄ပါရှိတဲ့ဓာတ်ဆူကြည်ောက်တို့ကိုမှောက်ပြီးတော့တင်ထားတယ်။ဒုတိယပုံလေးတော့ကိုကြည့်မယ်ဆိုလို့ရှိရင်ခုနကအုပ်ထားတဲ့ဖန်ပြားလေးကိုဖယ်လိုက်တဲ့အခါမှာ အောက်ဖက်ဓာတ်ဆူကြည့်တော့အဲမှာလေတွေရှိနေပြီးတော့အပေါ်ဘက်ဓာတ်ဆူကြည့်တော့ဟိုက်ဒရိုဂျင်ဓာတ်ငွေတွေရောက်နေတာကိုတွေ့ရမှာဖြစ်တယ်။အဲ့ဒါတွေဘလို့ဖြစ်လာတဲ့လဲဆိုတာကိုလက်တွေစမ်းသတ်ကြည့်ကြရအောင်။ဟိုက်ဒရိုဂျင်ဓာတ်ငွေဟာလေထဲပေါ့တဲ့ဓာတ်ငွေဖြစ်တယ်ဆိုတာကိုသိရှိရဖို့အတွက် အရင်ဆုံးဟိုက်ဒရိုဂျင်ဓာတ်ငွေအပြည့်ဖြည့်ထားတဲ့ဓာတ်ဆူကြည်တော့ကိုယူပြီးတော့အဖုံးပိတ်ထားလိုက်ပါပြီးတဲ့အခါမှာအဲ့ဒီအပေါ်ကိုနောက်ထပ်ဓာတ်ဆူကြည်တော့တခုကိုမှောက်ပြီးတော့တင်ထားလိုက်ပါခုနကအဖုံးပိတ်ထားတဲ့ဖန်ပြားကိုဘေးဘက်ကိုဆွဲထုတ်လိုက်ပါဒီအခါမှာဓာတ်ဆူကြည်တော့နှစ်ခုထဲမှာရှိတဲ့ဓာတ်ငွေတွေတဲကိုမီးဆွဲလောင်နေတဲ့ဖျောင်းနိုင်ကိုထည့်ကြည့်လိုက်မယ်ဆိုလို့ရှိရင်အပေါ်ဘက်မှာရှိနေတဲ့ဓာတ်ဆူကြည်တော့အဲမှာ ဖျောင်းတိုင်းဟာအတန်မြည်ပြီးတော့မင်းငိမ့်သွားတာကိုတွေ့ရမှာဖြစ်တဲ့မင်းငိမ့်သွားရတာကဓာငွေတွေဟာအပေါ်ဘက်မှာရှိတဲ့ကြိောက်သေးကိုရောက်ရှိနေတဲ့အ textwidth ဖြစ်တဲ့အောက်ဘက်မှာရှိတဲ့ဓာစုကြိောက်သေးမှာတော့ဖျောင်းတိုင်းဟာဆက်လက်ပြီးတော့မီးလောင်ကျွမ်းနေတာကိုတွေးရှိရမှာဖြစ်တဲ့ ဒီစမ်းသက်ချက်အရာဟိုက်ဒရိုဂျင်ဓာံွေဟာလေထက်ပိုတဲ့ဓာံွေဖြစ်တယ်ဆိုတာကိုလက်တွေ့သိရှိရမှာဖြစ်တယ်ဟိုက်ဒရိုဂျင်ဓာံွေရဲ့ဓာတ်ကုန်တက်တည်တွေကိုကြည့်မယ်ဆိုလို့ရှိရင်ဟိုက်ဒရိုဂျင်ဓာံွေဟာကိုရိုင်းမိလောင်နိုင်ပြီမယ်ရဝိထုတွေရဲ့နှောင်ကျွမ်းခြင်းကိုတော့အာမပေးပါဘူးဟိုက်ဒရိုဂျင်ဓာံွေတွေနှောင်ကျွမ်းတဲ့အခါမှာ လေထဲမှာရှိတဲ့အောက်ဆီဂျင်နဲ့ပေါင်းဆက်ပြီးတော့ရေဖြစ်သွားတယ်ဆိုတာကိုသိရှိရမှာဖြစ်တဲ့နောက်ထပ်တစ်ချက်အနေနဲ့ဟိုက်ဒရိုဂျင်ဓာတ်ငွေ့ရှိနေတဲ့ဓာတ်ဆူကြည်တော့แท้ကိုလစ်မတ်ဆက်ကူအနီနဲ့အပြာကိုရေစွတ်ပြီးတော့ထည့်ကြည့်လိုက်မယ်ဆိုလို့ရှိရင်လစ်မတ်ဆက်ကူတွေဟာအရောင်ပြောင်းလဲခြင်းရှိတာကိုတွေ့ရှိရမှာဖြစ်တဲ့ဟိုက်ဒရိုဂျင်ဓာတ်ငွေ့ရဲ့ဓာတ်ပုံသတ္တုဆန်တဲ့ချက်ကိုလေ့လာဖို့အတွက် စားညက်နာ26မှာပါရှိတဲ့ပုံလေးတဲ့ကိုကြီးလိုက်ကြရအောင်အဲဒီပုံလေးထဲမှာဟိုက်ဒရိုဂျင်ဓာတ်ငွေ့ပါရှိတဲ့ဓာတ်ဆူကြည်ောက်တခုကိုမှောက်ထားပြီးတော့ဓာတ်ဆူကြည်ောက်အဝါမှာမီးတောင်းလောင်နေတာကိုတွေ့ရမယ်ဓာတ်ဆူကြည်ောက်ထဲမှာမီးငိနေတဲ့ဖြောင်းတန်တခုရှိနေတာကိုတွေ့ရမှာဖြစ်တယ်ဒီစမ်းသတ်ချက်ဟာဓာတ်ကုန်တက်တီတီတွေကဘယ်အချက်ကိုစမ်းသတ်ထားလဲဆိုတာကိုဆက်ပြီးတော့ကြည့်ကြရအောင် ဟိုက်ဒရိုဂျင်ဓာငွေရဲ့ဓာကုံတက်သည့်စမ်းသပ်ချက်အနေနဲ့ဟိုက်ဒရိုဂျင်ဓာငွေပါရှိတဲ့ဓာစုကြည်တော့တစ်ခုကိုပောက်လျက် ertain ပြီးတော့စာမျက်နှာ29ကပုံမှာပြထားတဲ့အတိုင်းမီးထွန်းထားတဲ့ဖျောင်းနိုင်ကိုထည့်ကြည့်လိုက်ပါကြည်တော့သေးကိုຍောက်သွားတဲ့ဖျောင်းနိုင်မီးဟာငိမ့်သွားတာကိုတွေ့ရပြီးတော့ကြည်ရဲ့အဝမှာပြာလဲတဲ့မီးတောက်နဲ့မီးတောက်လောင်နေတာကိုတွေးရှိရမှာဖြစ်တဲ့ဒီစမ်းသပ်ချက်ကိုကြည်ခြင်းအပြင်ဟိုက်ဒရိုဂျင်ဓာငွေဟာမီးလောင်ခြင်းကိုအာမပေးပဲနဲ့ ကိုယ်တိုင်မီးလောင်နိုင်တဲ့ဓာငွေဖြစ်တယ်ဆိုတာကိုလေ့လာသိရှိရမှာဖြစ်တဲ့ဟိုက်ဒရိုဂျင်ဓာငွေရဲ့အတုံးပြုပုံတွေကတော့ရာတီဥတုတိုင်းတာတဲ့ကိရိယာတွေကိုဟိုက်ဒရိုဂျင်ဓာငွေထည့်ထားတဲ့မိုးပြံပူပေါင်းကြီးတွေထဲမှာချိန်ဆပြီးတော့အသုံးပြုကြရဲ သက်ထူအောက်ဆိုဒ်တွေခြေချတဲ့အခါမှာလဲဟိုက်ဒရိုဂျင်ဓာတ်ငွေ့ကိုအထုံးပြတယ်။နောက်ထပ်အထုံးပြတာကတော့တံခေရဆက်ဖို့အတွက်အပူချိန်2800ဒီဂရီဆဲလ်စီယပ်ခန့်ပေးနိုင်တယ်။အောက်စီဟိုက်ဒရိုဂျင်မီးတောက်ပြလုတ်တဲ့နေရာမှာလဲဟိုက်ဒရိုဂျင်ဓာတ်ငွေ့ကိုအထုံးပြကြရဲ။ C တွေကိုအခဲပြလုတ်တဲ့အခါမှာလဲဟိုက်ဒရိုဂျင်ဓာတ်ငွေ့ကိုအထုံးပြကြရဲဆိုတာကိုသိရှိရမှာဖြစ်တယ်။ အခုဟိုက်ဒရိုဂျင်တံခွေရေထုတ်ဖော်ဖို့ဂုံတက်တီတွေနဲ့အသုံးပြုပုံတွေကိုတိရှိပြီးသွားပြီဆိုရီနော်။စာမေညာ28နဲ့29မှာပါရှိတဲ့လေ့ကျင့်ရမေခွန်းတွေကိုဖြည့်စို့ကြည့်ကြပါဗျ။ เมโกนี่ကိုဖြေဆိုးပြီးတွားပြီးဆိုတော့ဆ ਿਆ မားနဲ့တူတူအဖြေတိုက်ကြည့်ကြရအောင်မေโกနံပါတ်1ကမှားမှန်ရွေးခိုင်းတာဖြစ်တဲ့အိမ်မှာပါရှိတဲ့နံပါတ်1ဟိုက်ဒရိုဂျင်သည်အยาวအနက်အရသာမရှိတဲ့ဓာငွေဖြစ်သည်ဆိုတဲ့အတွက်မှန်ပါတယ်နံပါတ်2ဟိုက်ဒရိုဂျင်ဓာငွေသည်ရေတွင်ပျော်ဝင်နိုင်သည်ဆိုတဲ့အတွက်မှားပါတယ်နံပါတ်3တန့်စင်သောဟိုက်ဒရိုဂျင်ဓာငွေသည်ပောက်ကွဲတဲ့နေအတူလောင်ကျွမ်းတတ်သည်ဆိုတဲ့အတွက်မှားပါတယ် နံပါတ်၄ဟိုက်ဒရိုဂျင်သည်အပေါ့ဆုံးသောဓာတ်ငွေဖြစ်သည်ဆိုတဲ့အတွက်မှန်ပါတယ်။နံပါတ်၅ဟိုက်ဒရိုဂျင်ဓာတ်ငွေသည်သို့ဆွတ်သောလစ်တမတ်စက္ကူအနီကိုအပြာသို့ပြောင်းစေနိုင်သည်ဆိုတဲ့အတွက်ကြောင့်မဟုတ်ပါဗျ။မိကုန်းနံပါတ်၈ကကွက်လပ်ဖြည့်ခိုင်းတာဖြစ်တယ်။ အိမ်မှာပါတဲ့နံမတေဟိုက်ဒရိုဂျင်ဓာငွေကိုသွဆာလေးများနှင့်ဆာလချူရစ်အက်ဆစ်ပြောတို့ဓာပြုခြင်းဖြင့်ထုတ်ဖော်နိုင်သည်နံမနှစ်ဟိုက်ဒရိုဂျင်ဓာငွေသည်လေထဲပေါတော့ဓာငွေဖြစ်သည်နံမသုံးဟိုက်ဒရိုဂျင်သည်စွတ်စွတ်သောလစ်တမတ်ဆက်ကူလိုဤအရာကိုမပြောင်းနိုင်ပါနံမလေးဟိုက်ဒရိုဂျင်ဓာငွေသည်မိလောင်ခြင်းကိုအာမပေးချေကိုရိုင်းမိလောင်နိုင်သည်နံမငါဟိုက်ဒရိုဂျင်ဓာငွေကိုလေသို့မဟုတ်အောက်ဆီဂျင်နှင့်ရော၍မီးရှို့လျင် ရင်ထန်စွာပေါက်ကွဲလောင်ကျွမ်းပြီးရေကိုရရှိသည်နံမတော်မိကုန်းအားကြတော့ပုံညွှန်းစာလေးဖြည့်ဆွဲခိုင်းတာဖြစ်တယ်အဲ့အတွက်ကြောင့်မလို့ပေးထားတဲ့ပုံမှာပုံညွှန်းစာလေးတွေကိုရေးပေးရမှာဖြစ်တယ်နော် မိခုံနံပါတ်၄ကခွင်းထဲမှာပြီးသားတဲ့အဖြေ၃ခုတည်းကမှန်တဲ့အဖြေကိုရွေးပေးရမှာဖြစ်တဲ့နံပါတ်၁ကအဖြေမှန်ကကဂျီဇင်တွနှင်းဆာလ်ဖူရစ်အက်ဆစ်ပြော့နံပါတ်၂ကကဂျီလေထက်ပော့သောနံပါတ်၃ကကဂျီမိလောင်ခြင်းကိုအာမပေးပဲကိုရာမိလောင်နိုင်သောနံပါတ်၄ကဂင့လစ်တမတ်စကူကိုအလျောင်းမပြောင်းနိုင်ကြီ နံပါတ်5ကငယ်2800မိခွန်းနံပါတ်5ကတူတူနှိမ့်လိုရင်းဖြည့်စုပ်ခိုင်းတဲ့အတွေ့အော त त ်မိထားတဲ့မိခွန်းရဲ့လိုအပ်တဲ့အချက်ကလေးတွေကိုပြေးလိုက်ရုံပါပဲမိခွန်းနံပါတ်1ကဟိုက်ဒရိုဂျင်ဓာတ်ငွေ့ရေုပ်ုံတက်တီးတွေကိုမိထားတဲ့အတွေ့အော်ကြောင်း ကလေးတို့စာဟုတ်ကဲ့စာမေးပနာ26မှာပါရှိတဲ့ရုပ်ကုံတက်တီမြောင်3ချက်ကိုရေးပြရမှာဖြစ်တဲ့နံပါတ်1ဟိုက်ဒရိုဂျင်ဓာတ်ငွေ့ရဲ့အတုံးပြုပုံနှစ်မျိုးလို့မေးတဲ့အတွက်ကြောင့်မလို့စာမေးပနာ29 28ကအတုံးပြုပုံ၄ချက်ထဲကဆိုင်နှစ်သက်ရနှစ်ချက်ကိုရေးပြရမှာဖြစ်တဲ့နံပါတ်3ရေဒီဟိုက်ဒရိုဂျင်နှင့်အောက်ဆီဂျင်ဒရက်စင်များနှင့်ဖွဲ့စည်းထားပါသည်နံပါတ်4ဟိုက်ဒရိုဂျင်ဓာတ်ငွေ့ကိုရေနဲ့မြင်းများ၌မြေအောင်မှထွက်သောဓာတ်ငွေ့များနှင့် မီအောင်မှာထွက်သောဓာတ်ငွေများတွင်မြေသိဓာတ်ငွေနှင့်မျှပေါင်းဆက်ခြင်းမရှိဘဲတိ जा ဓာတ်ငွေအဖြစ်တွေ့ရသည်။မီဂိုနံပါတ်5ရဲ့5ကဟိုက်ဒရိုဂျင်ဓာတ်ငွေကိုလေတို့မဟုတ်အောက်ဆီဂျင်နှင့်ရောနှော၍မီးရှို့လျင်ပြင်းထန်စွာပေါက်ကွဲလောင်ကျွမ်းပြီးရေကိုရရှိသည်။မီဂိုနံပါတ်6ကစာမျက်နှာ24 25မှာပါရှိတဲ့ ဟိုက်ဒရိုဂျင်ဓာတ်ငွေဓာခွဲแก้มာထုတ်ဖော်ပုံပုံမြချင်းတဲ့ထုတ်ဖော်ပုံစာរីကိုပြေစုံစွာရေးပြရမှာဖြစ်တဲ့ဒီနေ့တင် जा ပေးသောတဲ့သင်ငန်းစာរីကိုတေးချနာလေပြီးတော့စွဲမြဲစွာမှတ်မိစေဖို့အတွက်ဒါတို့သမီးတို့အနေနဲ့ထက်မှန်လေးလာနားထောင်ပြီးတော့ 調査定義ばろうタイトンや、シャマや定根座をでまやっなばめ。ああろうを耶稣てまれ。